မနေ့ကကိုယ်တိုင်ကြုံတွေ့ခဲ့တဲ့တဲကြောင့်ဖြစ်ရမှန်းဒီကိုပြောပြချင်လို့ပါမနေ့ကညီမတို့တငယ်ချင်း3ယောက်ဝက်ဆက်လက်သွားစားတယ်ဝက်ဆက်လက်သွားစားပြီးတော့အပြန်မှာဝက်ဆက်လက်ပါဆယ်ပါလာတယ်ဆိုင်ကယ်မောင်းတဲ့သူကတယောက်ဂျားထဲမှာထိုင်တဲ့သူကဝက်ဆက်လက်ဘူးခိုင်းတာညီမနောက်ဆုံးမှာအဲ့မှာရှင်မနာမျိုးရဲ့လမ်းတက်နေရရောက်တဲ့ခါကျတော့ညီမတောင်ကြီးမြောက်ကြီးနဲ့ကြည့်နေတယ်မိမတယောက်အမောင်ထဲမှာငုံတုတ်ထိုင်နေပုံစံနဲ့ဖြတ်နေနေတယ်ဒါမှကိုကိုမယုံဘူးတော့ရုပ်တယ်မယုံမဲနဲ့ဒါပေမဲ့လန့်တော့လန့်သွားပြီလူကလန့်သွားအဲ့မှာညီမတငယ်ချင်းတွေကိုအိမ်ကိုရောက်မြန်မောင်းဆိုပြီးပြောအဲ့ဒီမှာညီမတို့ကနန်းလေးဦးနာရောက်တော့တငယ်ချင်း3ယောက်ကသူ့အိမ်ကိုလိုက်ဖို့မယ်ကိုယ့်အိမ်ကိုလိုက်ဖို့မယ်အငင်းကုန်ပြန်တယ်ဖျားစာမရွတ်တော့တဲ့အချိန်မှာနန်းလေးဦးလန်းလဲကြော်ရောညီမထငိုတာလူကကိုကိုထိန်းထားတဲ့မျက်ရည်ကျလာပြီးခါကျတော့ငိုပြီးတော့ငိုလိုက်ငိန်သွားလိုက်ပေါ့နော်ဘာမှတော့မပြောငိုပဲငိုအဲ့ဒီမှာသူကအိမ်ကိုအမြန်ရောက်အောင်မောင်းတာအိမ်ကိုအမြန်ရောက်မှပြီးညီမအိမ်ရှိလဲရောက်ရောခါကျတော့ပတ်စံအေဂျူလက်ကနေလွှတ်ချလိုက်တာကိုကိုတီးလူကတီးတစ်ချက်မတီးတစ်ချက်မနိုင်တော့ဘူးလွှတ်ချလိုက်လက်ကြီးကပြုတ်ခတ်ပြီးလွှတ်ချလိုက်ဆိုအိမ်ထဲကိုရောက်သွားပြီးတော့အိမ်ထဲလေးရောက်ရောလူကလှည့်ချလိုက်ပြီးခါကျတော့အိမ်ကအမေကိုဖြစ်ချောင်းကုန်စင်တော့ပြောပြလိုက်ပြီးခဏခဏနေခါကျတော့လူကလေးတာပြီးခါကျတော့ငိုတာမျက်ရည်ကြာပြီးခါကျတော့ငိုလူကငိုပြီးခါကျတော့ဒီအောက်မေးလေးလာအောက်မေးလေးပြီးခါကျတော့လူကဘယ်လိုပြောမလဲဒီဟာလာလူခံစားရဘေးကညီမရဲ့ပြန်ပြောပြတော့အမကနှစ်ခိုင်းရဟမနေဘူးအမနှစ်ခိုင်းရအစီလေးရကြီးပေါ့နော်ညီမတော့နှစ်ခိုင်းရအကျေဟလာပြီးတော့နှစ်ခိုင်းရတခုခုပြောချင်နေတယ်လို့ကိုကိုလည်းအတိစိတ်ကတ်တယ်ထိန်းထားတဲ့ဇာတ်ထဲမှာလူကနှစ်ခိုင်းရအကျေဟလာပြီးတော့လှုပ်စီးချင်တယ်တခုပြောချင်နေပုံစံမျိုးဖြစ်နေလို့ခံစားနေတာအဲ့ဒါနဲ့ဘေးကညီမတွေကလည်းဖျားဆိုင်ဝိုင်းရွက်ပြေးစက်တဲ့တုပ်တွေဖွင့်ဒါလည်းမရငိုတာတင်းနဲ့ငိုထငိုပြီးခါကျတော့လူပြောလို့ဆိုညီမကိုကိုထိန်းထားတဲ့ငိုတာပေါ့နော်ငိုထငိုပြီးတော့လူရဘလို့ဖြစ်တော့ဆိုတော့လူရပေါ့သွားလိုက်လေးသွားလိုက်ခန္ဓာကိုယ်ရောက်လေတော့ပေါ့သွားလိုက်လေးသွားလိုက်ခံစားချက်ကြီးဖြစ်ပြီးခါကျတော့ဒီနှခမ်းတွေကလည်းလေးအမေကဘေးကနေဖျားစာရွတ်နေပါစကဖျားစာရွတ်လို့ပြောနေရတယ်ကြားဒါပေမဲ့ဖျားစာရွတ်လို့မရအဲ့အောက်နှခမ်းလေးပြောခါကျဖျားစာဘလို့မှရွတ်လို့မရအဲ့မှာမှအမေကထသွားလိုက်တော့ညီမတိလိုက်ဒါပေမဲ့တိလိုက်မတိလိုက်လူကတိတစ်ချက်မတိတစ်ချက်ဖြစ်နေအမေကထသွားပြီးခါကျတော့ညီမပြန်ပြောပြတာအမေကရှမ်းဝိုင်းနဲ့ကိုပြန်လာတဲ့အချိန်မှာအမေရှည်တန်လေးအိမ်ခေါင်းယုံရောက်တော့ခါကျတော့ဒီညီမဘယ်လိုပြောမလဲဆိုတော့ဟင်းလို့တက်ပြင်းချပြီးခါကျတော့မျက်စိကပုံမှန်တိုင်းပြန်ဖြစ်လာပြီးခါကျတော့ညီမရဲ့ခံစားချက်ကလည်းလူကစောနာလောက်ကြီးမလေးနေတော့ပဲနဲ့လူကပုံမှန်အတိုင်းပြန်ဖြစ်ပြီးတော့လူကပြုတ်ဖတ်သွားအားမရှိခါကျတော့အမေကနောက်ပြီးမှအမေပြန်ပြောပြတာအမေကညီမလေးနားနေပြီးတော့တိုးတိုးလေးနဲ့ပေါ့နော်နင်းဒီအသားကိုစားကျင်လို့လိုက်လာဆိုလို့ရှိရင်ငါနောက်လိုက်ခဲ့ငါရွေးမယ်ငါသမီးကိုမနောက်ချက်နဲ့လို့ပြောအပြင်ခေါ်သွားပြီးတော့ညီမတို့ဝယ်လာတဲ့ဝက်စလက်ကိုလည်းအသားနဲ့နေကိုယူပြီးတော့ခါကျတော့အမေကတခုလည်းထည့်ပြီးခါကျတော့ညီမတို့အိမ်ရဲ့အပြင်ဘက်မှောင်တဲ့တနေရာတောင်မှရှာပေးလိုက်တယ်ရှာပေးတဲ့ခါကျတော့နင်းဒီဟာစားကျင်လို့လိုက်လာဆိုရင်ဒါကိုစားငါကျွေးတယ်ငါသမီးကိုမနောက်ချက်နဲ့ဆိုပြီးတော့အမေအမြတမ်းဝေပြီးတော့ပြန်လာတော့ကျအမေရှည်တန်ကညီမတို့အိမ်ကောင်းရင်းလေးရောက်ရောညီမကဟင်းဆိုတက်ပြင်းချပြီးတော့ကျတော့ပုံမှန်ပြန်ဖြစ်သွားပြီပေါ့နော်ညီမမှဆိုလို့ရှိရင်ဒီညအဲ့ညမှာအဲ့တော်လေးလက်နောက်နေ့မနေ့မိုးလေးနဲ့ထိအရန်လန့်ခဲ့ရပါတော့နော်ဖက်ပြောပါနော်အကျော်စီးပဲတွင်းလိုက်ရတဲ့ဖြစ်သွားအကျော်စီးတွင်းပြီးတော့အပြန်မှာညီမလေးကပုံကြောင်းမှာဒီမြဲတက်တော်ပေါ့နော်ဆုံးချိုက်ဖို့ပြီးအမြတမ်းဝေပေးခဲ့ဒီနာကိုကြည့်ပြတယ်မှာဒါညီမမပထမဦးဆုံးကြုံတွေ့ခဲ့ရတဲ့ဒီအတောက်စားခြင်းလို့လိုက်လာတဲ့တရေကြောင့်ဖြစ်ရမယ်ဒီတခုပါအလုံးကြည့်ပြတယ်